ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့အနေငယ်ထူစားနိုင်ပါတယ်။မူကျွေးတံကူမှတာယာတဲ့လွဲမသောလိင်စိတ်အကြောင်းဖြစ်ပါတယ်။ကိုယ့်ရဲ့လိင်စိတ်ဆံပေါ်မှာမျက်ရည်မူသံကြားတဲ့အခါလိင်စိတ်တွေထကြွပြီးလိင်စိတ်ဆံလိုစိတ်ပြင်းထန်လာခြင်းကိုဆိုလိုတာပဲဖြစ်ပါတယ်။များသောအားဖြင့်တခြားသူတွေငိုနေတဲ့အခါမှာလိင်စိတ်ဖြစ်ပေါ်တတ်ပြီးတချို့သူတွေမှာလည်းကိုယ်တိုင်ငိုနေတဲ့အချိန်မှာရုပ်တရက်လိင်စိတ်ထကြွမှုအခြေအနေမျိုးဖြစ်လာတတ်ပါတယ်။ပုံမှန်မဟုတ်တဲ့လိင်စိတ်ဆွဲလမ်းမှုအမျိုးအစားတွေထဲမှာပါဝင်ပြီးတခြားသောခန္ဓာကိုယ်အစိတ်ပိုင်းရုပ်ဝတ္ထုပစ္စည်းတွေလိုမဟုတ်ပဲလိင်နဲ့မသက်ဆိုင်တဲ့စိတ်ခံစားမှုအပေါ်လိင်စိတ်ဖြစ်ပေါ်လာတဲ့ဆွဲလမ်းမှုလက္ခဏာတစ်မျိုးပဲဖြစ်ပါတယ်။ဘယ်လိုလူတွေမှာပုံဖြစ်တတ်တယ်လဲ။ရက်စက်မှုကိုတာယာခြင်းဆွဲလမ်းမှုစိတ်ရှိတဲ့သူတွေမှာအများဆုံးတွေ့ရတတ်ပါတယ်။မိမိကိုယ်ကိုသခင်ဖြစ်ခံယူပြီးကိုယ့်ရဲ့လိင်ဆက်ဆံပေါ်ကိုညှဉ်းပန်းနှိပ်စက်ရတာကိုသဘောတတ်တတ်ပါတယ်။မိမိကြောင့်တခြားသူငိုနေတဲ့အခါ၊ငိုတာကိုကြားရတဲ့အခါ၊မျက်ရည်တွေကိုမြင်တွေ့ထိမိတဲ့အခါလိင်စိတ်ထကြွလာတတ်ပါတယ်။မိမိကိုယ်ကိုနာကျင်အောင်လုပ်ပြီးအဲ့ဒီနာကျင်မှုကိုပဲတာယာတက်တဲ့သူတွေမှာလည်းဒီအမှုကျင့်ကိုတွေ့ရပါတယ်။မျက်ရည်ကြောင့်လည်းကိုယ့်ကိုယ်ကိုပြန်ပြေးပြီးလိင်စိတ်ဖြစ်ပေါ်လာတဲ့လိင်စိတ်ဆံရံမှာလည်းပုံပြီးစိတ်ကံစားမှုကောင်းစေတယ်လို့ခံယူထားကြပါတယ်။ပြုတူတာမကအပြုကျင့်ခံရသူတွေမှာပါတွေ့ရတတ်တဲ့ပုံမှန်မဟုတ်ပဲလိင်စိတ်ဆွဲလန်းခြင်းတစ်မျိုးဖြစ်ပါတယ်။ကိုယ်နဲ့မတိတဲ့သတိတယောက်ရဲ့မျက်ရည်အပေါ်စိတ်ခံစားချက်လိင်စိတ်ဆန္ဒဖြစ်ပေါ်လာစေရယ်ကိုကစိတ်ခံစားချက်ဆံရလိင်ပိုင်းဆံရသဘောကျနေတဲ့သူကငိုနေတာတို့မဟုတ်ငိုအောင်လုပ်တဲ့အခါပြင်းပြထန်ထန်လိင်စိတ်ခံစားမှုဖြစ်လာတတ်ပြီးဆန္ဒပြင်းပြမှုအထွတ်ထိပ်ကိုရောက်ဖို့ပုံမလွယ်ဘူးတတ်တာမျိုးလည်းရှိတတ်ပါတယ်။ကြားမှမိတိလိင်မှာပုံပြီးတွေ့ရများတယ်လေ။လိင်စစာနေစဉ်နှိပ်စက်ရတာကိုကြိုက်နေတတ်တဲ့အမျိုးသားတွေရောအသားနာမှတာယာတတ်တဲ့အမျိုးသမီးတွေမှာပါဒီလိုပုံမှန်မဟုတ်တဲ့လိင်စိတ်ဆွဲလမ်းမှုတွေရှိတတ်ပါတယ်။ဝမ်းနည်းမှု၊ပူလောင်မှု၊စိတ်ရှုပ်ထွေးမှု၊စိတ်ဖိစီးမှု၊ဒေါသအဆရှိတဲ့စိတ်ခံစားချက်တွေအပေါ်မှာလည်းလိင်စိတ်ဆန္ဒဖြစ်ပေါ်လာပြီးနောက်ဆက်တွဲမျက်ရည်ကျလာတဲ့အချိန်မှာလိင်စိတ်ထကြွတောင်းတွန်းကကြမ်းတမ်းစွာလိင်စိတ်ဆန္ဒနဲ့အမှုချက်တွေတွေ့ရတတ်ပါတယ်။ဒီလိင်စိတ်ဆွဲလမ်းမှုနဲ့ပတ်သက်ပြီးစိုးရင်စရာလိုသလား။ပုံမှန်မဟုတ်တဲ့လိင်စိတ်ဆွဲလမ်းမှုတွေနဲ့ပတ်သက်ပြီးလူတွေမှာစိုးရင်စိတ်တွေရှင်းရွံ့စိတ်တွေဖြစ်တတ်တဲ့သဘာဝပဲဖြစ်ပါတယ်။အကောင်းဆုံးကတော့ကိုယ်မှာရှိတဲ့လိင်စိတ်ဆွဲလမ်းမှုတွေကိုကိုယ့်ရဲ့ချစ်သူအိမ်တော်ဘက်လိင်စိတ်ဆံပေါ်တွေကိုတေချာပြောပြပြီးညှိနှိုင်းမှုယူကြည့်တာပဲဖြစ်ပါတယ်။ပုံမှန်တိုင်းလိင်စိတ်ဆန္ဒထက်ဒီလိုနီးလမ်းတွေနဲ့လိင်စိတ်ဆန္ဒကနောက်နှစ်ဖက်လုံးအတွက်တာယာမှုဖြစ်စေသလိုအသည့်အစားလည်းဖြစ်စေနိုင်ပါလေ။အကယ်၍ဒီလိင်စိတ်ဆွဲလမ်းမှုကြောင့်ကိုယ့်ရဲ့နေ့စဉ်ဘဝလူမှုရေးမှာပြဿနာတွေဖြစ်လာမယ်၊ကိုယ့်ရဲ့လိင်စိတ်ကိုထိန်းချုပ်မရတော့တဲ့အထိဆိုးရွားလာမယ်ဆိုရင်တော့လိင်မှုကိစ္စဆိုင်ရာအကြံပေးသူဒါမှမဟုတ်စိတ်ရောဂါကုလုံးပညာရှင်တွေနဲ့တိုင်ပင်ပြီးကိုယ့်ရဲ့လိင်စိတ်ကိုထိန်းချုပ်ကြည့်သင့်ပါလေ။ဒီလိုပုံမှန်မဟုတ်တဲ့လိင်စိတ်ဆွဲလမ်းမှုတွေဟာကိုယ့်ရဲ့နေ့စဉ်ဘဝကိုတနည်းနည်းနဲ့ဒုက္ခမပေးဘူးဆိုရင်တော့စိတ်ပူရလောက်အောင်ပြင်းထန်တဲ့ပြဿနာလို့မယူဆနိုင်ပါဘူး။အားလုံးကိုကျေးဇူးတင်ပါတယ်။